လင်တမယာစနစ်ဆိုတာမရှိပါဘူးဘုရားလက်ထက်ကအများကြီးယူကြတာရှိတာပဲလေမြန်မာနိုင်ငံမှာလည်းဘယင်တွေဆိုရင်လည်းအများကြီးယူထားတာဘောင်းမတွေအများကြီးပဲလေနမိဘုရားတွေအများကြီးပဲဟိုဦးဇင်းတို့ဓမ္မပဒတို့မှာဆိုလည်းတွေ့ရတာပဲဥဒိနာမင်းကြီးတို့ဆိုရင်လည်းသူဝါတူလာဓာတ်တာတို့တခြားတခြားမိဘုရားတွေဆိုသူအများကြီးတာမာဝတီတို့မိဘုရားတွေအများကြီးထားကြတာပဲဆိုတော့ဒါကတော့သူတို့လှုပ်ကျွေးနိုင်လို့ယူတာပဲလေဒါတော့နော်သူလှုပ်ကျွေးနိုင်လို့သူစောင့်ရှောက်နိုင်လို့သူလက်ခံယူထားတာပဲသဘောတူတာနှစ်ဦးသဘောတူသုံးဦးသဘောတူလေးဦးသဘောတူသူကြိုက်တာသူတို့ယူပေါ်တော့ဒါသူတို့ရဲ့အခွင့်အရေးပဲလေနော်အဲ့တော့လူတယောက်ကိုဟိုဇနီးမရပါနှစ်ယောက်ပဲယူရမယ်လို့ကန့်သက်ချက်မရှိပါဘူးကံတရားမဒီဗိဓမာအနေနဲ့ဖြစ်ဖြစ်ဒီကာမေသမီဆက်စားတာကံနဲ့ဖြစ်ဖြစ်လေနော်သူတရားဝင်ယူမယ်ဆိုရင်သူယူနိုင်လို့ယူလို့ရတာပဲအမျိုးသမီးအနေနဲ့လည်းအမျိုးသားကိုနော်ဘယ်နှယောက်ယူရမယ်လို့ကန့်သက်ချက်မရှိပါဘူးဒါကံနဲ့မဆိုင်ပါဘူးဒါနော်ကံနဲ့မဆိုင်ဘူးသူကလောကဥပဒေရပညာတာတခန္ဓာပေါ့ဒါတော့နော်ဘုရားတက်ကတော့မရှိပါဘူးဒါဘုရားတက်ကယူကြတာနေရှိပါလားယူကြတာနေအများကြီးပဲအဲ့မှာဟိုမဟာကာလလို့ထင်တယ်မဟာကာလဆိုရင်ဇနီး၄ယောက်တောင်ရှိတာသူဇနီးမယား၄ယောက်တောင်ရှိတယ်ဟိုဦးဇင်းတို့နာမည်ကျော်တရားမင်းကြီးဥမာကဆိုဘယ်နှယောက်လဲ၃ယောက်ရှိတယ်မလားတရားမင်းဥမာကဆိုလည်း၃ယောက်ရှိတာပဲနော်အဲ့လိုမျိုးဒါဆိုတပည့်တော်သိချင်တာလေလူတော်တော်များပြောပြလို့ဗုဒ္ဓတလင်တမယာစနစ်ကိုဟိုလုတ်ပြီးလက်ဟိုဟောတယ်ဆိုတာလေးသိရတော့ဟိုစာပေကျမ်းဂန်တွေမှာအဲ့လိုမျိုးရှိလားဆိုတာသိချင်တာပါရှင်ဘုရားကာမင်းသမီးစာသားပဲဟောတာလေကာမင်းသမီးစာသားကဟောတာပဲတရားဝင်ယူရင်ဒါအကျဉ်းလင်မယားမြောက်တာပဲကိုကာမဘိုင်ကလွယ်လို့ကျန်တဲ့ပုဂ္ဂိုလ်နဲ့မဟုတ်ပြန်ဘူးဘုရားဒါပဲဟောတာကာမင်းသမီးစာသားပဲဟောတာအကျဉ်းလင်မယားမြောက်တယ်ဆိုရင်သူကျဲတယ်လို့ယူလို့ရတယ်နော်သူက